မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာဖုန်းနဲ့လွယ်ကူဆုံးယူကျူးချန်နယ်တစ်ခုတိစောက်နေကိုမိတ်ဆွေတို့မျှဝေသွားမှာဖြစ်ပါတယ်ယူကျူးချန်နယ်တစ်ခုတိစောက်ဖို့အတွက်ကျွန်တော်တို့ကိုပိုင်ဂျီမေးအီးမေးတစ်ခုလိုပါတယ်ခင်ဗျာကိုပိုင်ဂျီမေးတစ်ခုကိုဘယ်လိုတိစောက်ရမလဲဆိုတာမိတ်ဆွေတို့ကျွန်တော်ရဲ့ Facebook ပေးထဲမှာမျှဝေပေးပြီးသားရှိပါတယ်ယူကျူးချန်နယ်တစ်ခုရှိတာဘာကောင်းလဲဆိုရင်တော့ကျွန်တော်တို့ယူကျူးနဲ့ဝေရှားလို့ရနိုင်ပါတယ်ကိုဝါသနာပါရလေးတွေတင်ပြီးတော့ ဟုတ်ကဲ့ဒါဆိုရင်ဒီညာဘက်အောက်ထောင်းမှာကျွန်တော်တို့ပရိုဖိုင်နေရာလေးရှိပါတယ်အဲ့ဒါလေးကိုဝင်လိုက်ပါခင်ဗျာမိတ်ဆွေတို့မှာဂျီမေးအကောင့်ရှိမယ်ဆိုရင်ဒီနေရာမှာမိတ်ဆွေရဲ့အကောင့်ပေါ်လာမှာဖြစ်ပါတယ်အဲကျွန်တော်အခုပြသထားတဲ့အကောင့်မှာတော့ကျွန်တော်မှာ ယူကျူးချန်နယ်ဖွင့်ပြမှာဖြစ်ပါတယ်ဆွတ်အကောင့်ဆိုတဲ့နေရာလေးကိုဝင်ပေးရမှာဖြစ်ပါတယ်ဒါကတော့မိတ်ဆွေတို့မှာဂျီမေးအကောင့်လင်းကားရှောက်ခုရှိတဲ့မိတ်ဆွေများအတွက်ဖြစ်ပါတယ်ဂျီမေးအကောင့်တစ်ခုတည်းရှိတဲ့သူများဆိုရင်လည်းပဲအဲ့ဒီအကောင့်နဲ့ရနေပြီးတော့လုပ်လို့ရပါတယ်ကျွန်တော်ရှင်းနေမရှိသေးတဲ့ဟောဒီအကောင့်တစ်ခုကိုရွေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်
မရှိသေးတဲ့အတွက်ကြောင့်ဒီအပေါ်မှာနေရာမှာ create a channel ဆိုပြီးတော့သူပေးထားတာရှိပါတယ်ကျွန်တော်တို့ channel ကိုဖန်တီးတိဆောက်มาဖြစ်ပါတယ်ခင်ဗျာ create a channel ဆိုတဲ့နေရာလေးတွေကိုဝင်ပေးလိုက်ပါဟုတ်ကဲ့ဒီနေရာမှာတော့ကျွန်တော်တို့ပစ္စာအနေနဲ့ကျွန်တော်တို့ logo တစ်ခုခုကိုထည့်ပေးရမှာဖြစ်ပါတယ်မိတ်ဆွေတို့မှာရှိတဲ့အကောင့်တို့ရဲ့ပုံလေးတွေကိုထည့်ပေးနိုင်တယ်လို့ကျွန်တော်တို့ canva မှာလည်းပဲသွားပြီးတော့ logo ကို fill လုပ်လို့ရပါတယ်ဟုတ်ကဲ့ဒီ camera ပုံလေးကိုထောက်ပေးလိုက်ပါခင်ဗျာဒီနေရာမှာတော့ကျွန်တော် logo တစ်ခုကိုထည့်มาဖြစ်ပါတယ်ကျွန်တော် canva ကလုပ်ပြီးသား logo တစ်ခုရှိပါတယ်ဟုတ်ကဲ့ကြော်ဒိုင်ယာကြီးဆိုပြီးတော့ကျွန်တော်logo လေးတစ်ခုလုပ်ထားပါတယ်အဲ့ဒါလေးကိုရွေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေရာမှာတော့ save as a profile picture ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော် channel မှာ logo လေးထည့်ပြီးသွားပြီဖြစ်ပါတယ် main နေရာမှာတော့ကျွန်တော်ကဒီ original ပေးထားတဲ့ gmail မှာထည့်ထားတဲ့နာမည်ဒီမှာပေါ်နေတာကိုကိုကပြန်ပြီးတော့ရှင်းတဲ့နာမည်ကိုပြောင်းလို့လည်းရပါတယ်ဒီဟုတ်ကဲ့ဒီနေရာမှာကျွန်တော်ရွေးချယ်ထားတဲ့ရှင်းတဲ့နာမည်ကိုထည့်มาဖြစ်ပါတယ်ကျော် D I A R I E S Diary ဆိုပြီးတော့ကျွန်တော်ထည့်ထားလိုက်ပါတယ်ဟုတ်ကဲ့ပြီးရင်ကျွန်တော် save လိုက်ပါတယ်ခင်ဗျာဒါဆိုရင်တော့ရှင်းတဲ့နာမည်လေးလည်းပဲအဲဒီမှာပေါ်လာပြီဖြစ်ပါတယ်ဒီ sent ရောက်ပြီးရင်တော့ကျွန်တော်တို့ create channel ကိုနှိပ်ရမှာဖြစ်ပါတယ် create channel ကိုနှိပ်ပေးလိုက်ပါခင်ဗျာ YouTube channel တခုကိုအောင်မြင်စွာတိဆောက်ပြီးဖြစ်ပါတယ်ကျွန်တော်တို့ညာဘက်အောက်တောင်မှာရှိတဲ့ကျွန်တော်တို့ရဲ့ profile နေရာလေးကိုဝင်มาဖြစ်ပါတယ်ဒါဆိုရင်တော့ YouTube channel လေးတခုတိဆောက်ပြီးဖြစ်ပါတယ် view channel ဆိုတဲ့ဟာလေးကိုဝင်ပြီးတော့ကျွန်တော်တို့ရဲ့channel ရဲ့ပုံစံကိုကြည့်မှာဖြစ်ပါတယ် view channel ဝင်ပေးလိုက်ပါခင်ဗျာကျွန်တော်တို့ create button လေးကိုဝင်ပြီးတော့ video ပြီးရင် short video တွေကိုတင်လို့ရပြီဖြစ်ပါတယ် hori plus icon လေးကိုဝင်ပြီးတော့လည်းပဲကိုပိုင် video တွေ short video တွေကိုတင်လို့ရပြီဖြစ်ပါတယ်ခင်ဗျာဒီနေ့ဖုန်းနဲ့အလွယ်တကူ YouTube channel တစ်ခုတည်ဆောင်နေကိုမျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုလေးဟာလည်းပဲမိတ်ဆွေတို့အတွက်အထောက်အကူတစ်ခုဖြစ်မယ်လို့ပြောလဲပါတယ်ဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေကြပါစေ